ာတာကိုနူးနဲ့အောင်ထားတဲ့သူတဲ့ဒီမှာရေးတဲ့ခဏလေးတော့ဖတ်တတ်ဘူးသင်တော့ရေးရမကျစမှုစားဘူးတိုင်လမ်းရှိဘူးတူတေဘူးတူတေဘူးတော်လည်းလက်တယ်ကျွန်တော်ဘေးပါလားခုနောက်ဆိုင်ကောလေးဖွင့်တာအောင်မမဲမဟုတ်ပြမဲပါရေခဲရောက်တာဟုတ်ကဲ့နောက်တဲ့ဘုန်းနဲ့ဆိုပိုးစင်ရဟာလုံအောင်ချီကြီးလုံအောင်ချီကြီးနဲ့ဘုန်းနဲ့စကားပြောနေတာဒီမှာဘုန်းလုံးမဲ့ဟုတ်ကဲ့ဟုတ်ပြီအော်ဟုတ်ကဲ့အော်အေးဟိုဘက်ခိုင်းဘက်ခိုင်းချင်းနေကောင်းလားအကောင်းနေကောင်းလားဟုတ်ကဲ့ဟာဟာချင်းနေကောင်းနေကျွန်တော်တို့ဆင်မလိုက်ကတော့ဖ
ne se la ka phe ya me so de ma bakkan de ne bakkan eh bakkan ke de ho cha de ho bi eh oh da oh ronaldo ah ronaldo ah di ka gro yin ah a lo yin kan raw ko de mai de di ka bazin twat da ma ja de ho de ku ma le wa twat ma ah hai ka ti ti ni la jaw sia raw ne mu de wa jaw na le ba ah bo lo ko ma pyo ne ya ကတော့ ਉਹਨੇ ဆိုဘုန်းကြီးလိုထွက်တယ်အမေဟုတ်ကဲ့ဟုတ်ကဲ့ငါဟိုအော်တချောင်းအော်တချောင်းထဲမှာပါအေးဟုတ်ကဲ့နော်အေးမတဲ့နည်းနည်းစောင်းနေခုလူခုလူဖြစ်တတ်တယ်ဒါကဘာလို့ရောက်ကုန်လဲဘာလို့ရောက်ကုန်လဲအားဆိုင်ပေါ်လာတော့ပေါ်တချောင်းအော်တချောင်းမတဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပြီအော်တဲဟိုကိစ္စဝိစ္စတော့တပတ်ပြီးမှရှင်းမှာဘာဒီဘောလုံးမပြောနော်တင်းရေးမရှိဘူးတင်းရေးဟိုကမှသတိစာသွ
်ဒီဘက်ကဘုံများရောက်အေးကြည့်တယ်ဟာနော်โอเคကျွန်တော်ကဘုံတော့မရပါဘူးအေးဘောနှစ်ဘုံဘွယ်ဟဲ့ကညီကြီးဘုံနေမှာဟဲ့ကဟဲ့ကဟဲ့ကဘာဘုံနေအများကြီးလဲဒီမှာဒီမှာဒီမှာရောင်းဝယ်ကိစ္စပြောနေရောင်းဝယ်ကိစ္စနော်ဘောလုံးကိစ္စပြောနေโอเคဟုတ်ပြီအော်ခမဘလာကြိုင်အခမဘလာကြိုင်လည်းโอเคပဲโอเคအော်ကိုလွှတ်ရှာမယ်ဟုတ်ပြီဟုတ်ပြီအဲ့ဒါအာဘာအာရောဒီကောင်လေးကအေးဆေးပဲအေးဆေးပဲနော်အေးဆေးပဲဘို့အပြည့်ရောင်းအပြည့်ရောင်းပါဘို့အများထက်တာဘို့အများထက်တာကအေးဟုတ်ကဲ့ဟုတ်ပြီโอเคโอเคโอเคအားလုံးနားရေနော်မမေ့သေးနဲ့နော်โอเคနော်ဟုတ်ပြီအေးညနေညကောက်ပြောင်းဆက်ဟုတ်လားမမလောင်းဖို့ကတစ်ပြရဆိုရေ၆တွိုင်းတေးသွားတယ်အေးဆိုမလားလမ်းဆန်းတာပါလေကဲရေးလေတော့ကောရေးခဲ့တဲ့အေးသွားတယ်ဒီလဲကိုအင်းနဲ့ပါမယ်ရေးခဲ့ချင်းရဲ့တဲ့ရဲ့သုံးသားရီဆက်မြက်ပါမယ်ရေးခဲ့ချင်းဟောတော့လေအောင်လားသောသောမလားဟောလေကောဟဲ့ပါဟဲ့ပါဟဲ့ပါအော်အာယုပြက်တာကွာဒီမှာအယောင်းကလောင်းဆန်းလုပ်နေတော့အာယုပြက်တာโอเคโอเคโอเคဟိုညီလေးညဟိုဒီနားမှာဘူးစီပေါင်းနယ်ပင်နားမှာရှိလဲအဲ့ဒီဘူးစီပေါင်းဟောဘယ်ကလာဘူးစီဘူးစီပေါင်းဒီနားမှာလာနေဘူးစီပေါင်းဟိုဘယ်ရောက်ပေါ်သေးရမှာရောက်တာဟိုအဲ့ရခလေးကဘူးစီပေါင်းဆော့ကြည့်လို့ဆိုတော့ဒီလိုလိုက်ပါလားသူစီပေါင်းလည်းရှားနေတာဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကတော့ဖုန်းကြည့်အဲ့လိုကဘယ်လောက်ကျွန်တော်ဝေးကြည့်နေပတ်သက်လားဝေးကြည့်နေပါလားအင်မတန်ချမ်းသာအင်မတန်ချမ်းသာတိတ်နဲ့ချီပြီးတော့လောက်ကဒီလိုလုံးအလောင်းဆက်ဟိုလုံးဘောလောက်ဟိုကကြီးကျယ်တော့လားဟိုဟုတ်ကဲ့တော့ခလေးဘောလုံးလည်းရှားနေကျောင်းဝေးကြီးနဲ့ပတ်သက်လို့ကသူများပြောစရာမလိုဘူးကိုတုံးနေတဲ့ပစာကိုဘလို့ကိုပုံစံကိုကြည့်တယ်ကျွန်တော်ထင်ကြည့်ပြီးတာဟုတ်လားနော်အင်မတန်ချမ်းသာတယ်ဆိုတော့သဘောပေါက်နားလေဟုတ်တယ်ကောင်းတယ်မနော်အခုရေခဲအာမတော့တော့ရေခဲရင်းနဲ့ကိုအင်းနဲ့ကိုလာမယ်ရေခဲချင်းအော်ဘာလဲတော့ရေခဲဟိုးရေခဲကျေးဇူးတင်ကျေးဇူးတင်အပြည့်တော့ကျေးဇူးတင်ကျွန်တော်ဒီလိုရေခဲမတော့ကျွန်တော်ရေတံဘူးရေတံဘူးကျွန်တော်ပတ်ကင်မှာတော့နော်ဒီလိုအင်းနဲ့ရေခဲရင်းနဲ့ကိုအင်းနဲ့သွားမယ်ရေခဲချင်းနော်ဟုတ်ကဲ့ရေခဲဘူးလေးကိုရေခဲဘူးရေခဲဘူးလေးကိုကျွန်တော်ကျွန်တော်ပတ်စားအနုပ်သေးသေးလေးတွေမပါဘူးဟုတ်ကဲ့ရေခဲဟုတ်နော်ဟုတ်ကဲ့ရေခဲဟုတ်နော်နော်လမ်းလမ်းကြောင်ပါပြီးတော့နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်အခြေပြတ်ဘူးဟုတ်ကဲ့ပြည့်စုံတယ်နော်ပြည့်စုံတယ်ဟုတ်ကဲ့อ๋อ60เนาะโอเค60โอ้900บาทเลยขนาดอยู่ตามเนาะโอเคอ่าเดี๋ยวๆอะโบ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 อะ
ညာညာတက်တယ်သီလာလူကြီးတိတ်မှလာမမအနည်းလုံးမဟုတ်ဘူးဒါငါတို့ဒီတော့တိတ်တယ်လို့ရှိဘေးနေကိုကြီးခေါ်နေခေါ်ရမယ်လို့အေးညာညာကိုအရန်တက်တယ်အဲ့ဒါနဲ့ဆရာဝန်သွားပြတော့ဆရာဝန်ရဲ့စေးစာပေးလိုက်တယ်ညာညာတက်တဲ့ယောဂါကတဲ့အဲ့ဒါပန်းနာတဲ့ဟာတဲ့အေးပြင်းနေဦးမလားအဲ့ဒါမပြင်းနိုင်ဘူးအာပန်းနာဖြစ်တော့ညာညာမတက်နိုင်ပါဘူးမရေအေးကမောဖုန်းနဲ့ဟောအတန်ဝင်လို့အေးပန်းနာဖြစ်ရင်မတက်နိုင်ဘူးနော်ပန်းနာမဖြစ်တော့သူပြတ်တာဖြစ်ရမယ်စကားမများနဲ့တက်တဲ့လူကပန်းနာတော့မဖြစ်နိုင်ဘူးမရှာမရှင်နဲ့နော်အော်အေးဟောပါဘေးနာကလေးကလေးတယောက်အတန်နေပါဖုန်းနဲ့ဟောအတန်ဝင်လာအေးခွင့်တော့ပါအေးဒါပဲနော်အေးဟောဒုက္ခကိုလာအေးဒေါ်လာတော့ဒေါ်မလာဘူးတော့နေမကောင်းလို့လေဘုရားဘွားပြီးမှလာခဲ့မယ်အေးကြီးတော်ကြီးကိုလွတ်လိုက်မလို့ဖြစ်ကျေလို့တော့မလာသေးဘူးတဲ့နေမကောင်းလို့အခုဒေါ်လာလားဒေါ်လာ26တန်းလောက်တော့ပါတယ်ဒေါ်လာကဘိုးကြီးစာကိုခုရီထုတ်ပေးလာတာလေအများကြီးပဲကွယ်ပတ်တန်ရောစီလို့တီတီကျော်အေးမြေပေါ်တန်းသွားသူတီတီကျော်တော့နဲ့မနောက်ရေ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 နဲ့ဆဲနိုင်လို့ license ပုံတွေထွက်သွားမယ်ဟုတ်ပါအေးပါဒါပဲနော်ကာလာလေးနဲ့လုပ်ပါနော်ကာလာလေးနဲ့လုပ်ပေးမယ်လေရေခဲဘလို့ဖြစ်နေလဲဟုတ်တယ်เออเว้ยดาเวนเนาะไอ้กองมาไอ้ญีแลวัวล่ะเดจုတ်ติเลยจုတ်เลยเนเนวัวล่ะเดไอ้หลูบ้าดิโอเคทีนี้ปุงนังก็จี้ดิปุงนังก็สัตตุกะมะน้อมเลยฮะเอ๊ะบาดาเวยิเก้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 ยังไงกันเนี่ยโอ้จม้าโหลเตียดาอจุยเล้เล้ไปบาลูกคุณกะเจอดอลลาร์ดิซุคุณกะดอลลาร์ดิเนี่ยอยู่ซุดิยาแดนนี่อจุยลาเล่เนี่ยล่ะกูดาก้ากะไปอ่ะมาโปดะปะสันสะเปยยาเนี่ยเปลี่ยนมาลูกเตียโหเล่ไปบาดอลลาร์ดิอ่ะเมียนมาเงินเนี่ยมะแลยาเต้ลูกจ้ะเย็นๆเลดอยมา60ชื่อยาแดนมีแกยอจุยยาไม่อยากอะสงนะแกมีเล่ละ40จုံแดกะวิน40โพแท้40โพตอกตัวอู40โพยาเด40โพยาเด40โพยอยอยอเล่นตาตีแดนตายอ40โพยิงไง40โพซอรอမနေနဲ့မနေနဲ့မနေနဲ့ကုန်ပြီမမမမမကိုကိုကလေမမရဲ့ယူကယောက်ျားလေနိုင်ငံချာသွားပြီးပြန်လာတယ်ကမမလည်းဘယ်လိုဖြစ်နေရလဲတိုင်းမောက်ပေါ်ကြီးဖြစ်နေတယ်ဖြောင်းမြန်တောက်တာမမကဖြောင်းမြန်တောက်တာဖြောင်းမြန်မှာကြိုက်ကြနိုင်ငံချာကိုကိုတတိယဟုတ်တော့မယ်နော်တက်ပါဟုတ်ကဲ့တော့ပါရေခဲရေခဲရေခဲဘာဘတ်တာရေခဲရေခဲရေခဲဒေါ်လာမြန်မာဝင်မလဲရတယ်ဟုတ်ကဲ့ဝမုံလာရာဒန်ကြီးလေတကယ်ရာဒန်ကြီးဟုတ်ပြီပြီပါသွားပြီရေခဲလေးရောက်လာတာမ120ရာလေးရောက်ကလည်း60ကြီးသွားတယ်ရောက်ကလည်း40နဲ့ဆို20ပဲကျတယ်တာဟုတ်မလားကိုတာဟုတ်မလားကိုဒီနေရာမှာအင်းတော့မယ်ဒီရေရေရေပုံစံတော့ရည်တဲ့သားနာဟဲ့လာဟိုဟယ်လိုကိုရောက်ရပြီလေဟယ်လိုဟယ်လိုအော်ဟုတ်ပါတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဘာသူလဲအော်ဒွေးလားအော်အေးကွာငါမားတယ်လို့မလာတာကွာပြပတ်လိုက်ပါနော်အားရလာခဲ့မယ်လို့ဒီဟုတ်တယ်လေအာငါတို့ဆီကသိ65လည်းမိတာပြီးသားပဲကွာမင်းကလေအဲ့ဒါပြေးအောင်လုပ်လိုက်ပါအေးငါအားပါငါကိုယ်တို့ရမှာတော့ဟုတ်ပြီဟောဘယ်သူလဲနေမျိုးအောင်လားရတယ်နေမျိုးလားလည်းအေးဆေးပါဒါတကယ်ကြီးပြဿနာမရှိတော့ရှိရတယ်အေးဆေးပဲဆေးရရရကိစ္စမရှိဘူးဒါပြေးအောင်ပါကောဟုတ်ပြီတားကြီးလားအေးမတားကြီးကို26ဘုံလုံးပေးရလားလေအေး26ဘုံလုံးပေးရလားရကိစ္စမရှိရတယ်ငါလည်းမရှင်းမယ်လို့ဟောဟုတ်တယ်ဟောမီးဘွားเอ้มีบ่าวงาสิลาด้วยโหลเนาะเอ้ดิก็งาပြောเสียดิอย่าให้สิได้เอ้เฮ็ดๆๆบ่ดูแลจอซ้อนเล่นน่ะได้บ่าเด้จอซ้อนเล่นน่ะงาตะเป้อีปัตตะละลงว่าซ้อนบ่สิอยู่เอ้สิบ่าย่าได้ชะปัตตะละบ่สิย่าได้ย่าได้เอ้งาบอกแม่อูเว้าเลยจะมาไล่เนาะลาแม่บ่าสิรีนี่มาไอ้คําบ่ตะคูสิเด้ลูกอูเว้าซะคลีเล่ก็บอกเอ้ไอ้คลีเล่โหโน้ตได้พี่รออูเว้าซะคลีเล่เนี่ยสกาเตียวเนี่ยล่ะลูกอูเว้าบ่าเด้ဦးရအိနာကျော်စင်အော်လိုချင်မိမိအကယ်ဒမီအိနာကျော်စင်ဟာဟုတ်ကဲ့အေးဟုတ်ပြီဦးရပြောလိုက်နော်စနေနေ့ကိုအဲ့ကောင်မရှိပဲပြီးတော့မခိုင်မခိုင်အေးတွေ့နာဖို့ပြောတာဟုတ်တယ်အေးလာတွေ့ပါဦးလို့နော်တတိယရဲ့တွေ့နာဖို့နဲ့မြန်မခိုင်ဟုတ်တယ်အိနာမင်းရဲ့မခိုင်မခိုင်အေးဘောဘောဘောမှာတကယ်ကြီးတော့ပြပြတယ်ဟုတ်ပြီကောင်းပြီကောင်းပြီဟမ်မင်းသားအတွက်အေးငါလည်းဒီကိစ္စလိုက်ရှာနေတာ
ဟုတ်လေတော့လीမျိုးဆက်တင်မှာတို့ခင်မင်းသားတွေကအများကြီးလိုလာလေအဲ့တော့မင်းသားအစ်တစ်လက်ကိုတင်ဖို့အတွက်အဲ့ဘက်ကကွင်းစင်းလိုက်ပြီဟုတ်တယ်မင်းသားသိရှာနေတာဗျာဟုတ်တယ်ဟုတ်တယ်ကောင်းပြီကောင်းပြီကောင်းပြီရတယ်မင်းသားအစ်ကိုထိုးတင်ရမှာပေါ့ဟုတ်တယ်ဟုတ်တယ်ရတယ်ကိစ္စမကသူမင်းသမီးနဲ့ညက်တယ်ညက်ဆိုးသွားတယ်ဗျာကိစ္စမရတယ်ဟုတ်ပြီဗျာโอเคจ่ายบีจ่ายบีเอ้ยไอ้มินดาเนี่ยก็ไม่ได้รอแต่จีนเนี่ยแหละอูเนี่ยย้ายมั้ยตะมนต์เนี่ยเนี่ยแหละอ๋อมันต้องละต้องต้องละต้องละมินมีต้องละไอ้มินดาเนี่ยก็เต็มอ่ะกว่าเอ้ยงาบอกเลยว่าไอ้เนี่ยบอกเลยเอ้าล่ะเว้ยรู้ว่าก็โบนัสเนาะโอเคโอเคโอเคย้ายจ่ายบีจ่ายบีကိုကြီးอ่ะကိုဒါရိုက်တာတွေကိုတော့ဆရာလုပ်နေတယ်တကယ်အရေးကြီးကြီးရဲ့ဟိုထုတ်လို့သူကြီးလားဒါရိုက်တာကြီးဆိုင်လည်းမသိဘူးအရင်လေးစားတယ်ကိုကကျွန်တော်ရုပ်ရှင်ဝါသနာပါလို့ဘာသာရမ်းပါတာဟိုတော့ဒီမျိုးကိုတက်လာပြီးတော့ရုပ်ရှင်ရိုက်ဖို့တော့ကိုကျွန်တော်ရုပ်ရှင်ဇာတ်ကားကြီးတွေကိုအကယ်ဒမီရအောင်တိုးသပြီးရိုက်မယ်ဆိုရည်ရွယ်ချက်နဲ့ရေခဲရေရောင်းပြီးတော့ကျွန်တော်ပတ်သက်စုရေခဲရောင်းပြီးတော့ဝါသနာရှင်ကျွန်တော်ဝါသနာပါဟာကြိုက်တယ်ကြိုက်တယ်ကြိုက်တယ်ကျွန်တော်ဒီဇိုင်းလေးဒီလိုရုပ်ရည်မျိုးကိုလိုက်ရှာနေတာကျွန်တော်ဒီဇိုင်းမှားလဲဟာလမ်းပြန်ထွက်နေရတယ်ဟာကြိုက်တယ်ဥကြဥကြအခုတော့မင်းသားကြီးမြတ်လေးဟောတာမြတ်လေးဟာဟုတ်သားပဲဟာဟာဟာရဇာနေဝင်းဒီဇိုင်းမင်းတကယ်မင်းသားဝါနာပါမင်းသားဝါနာပါမင်းသားဝါနာပါလေဆိုရင်ဘာလို့ပြန်လဲလက်ရှိစူပါတန်းဝင်တွေကဟိုငွေကြီးကဟောနည်းနည်းတို့ကအခက်အခဲတွေရှိတယ်လေဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီတော့မျိုးဆက်တစ်တည်းကိုမြေအောင်မှတ်ပြရအောင်ဟုတ်ကဲ့ဟုတ်ကဲ့ပရိုဂျူဆာရိုက်တာကြီးအားကောင်းမယ်နော်မင်းမင်းသားပြန်မယ်တင်းရိုက်မယ်တကယ်လဲမမင်းသမီးသုံးလဲနဲ့မင်းသမီးသုံးလဲနဲ့အမုံမြေပလဲဝင်းရဲ့ဇင်းစင်စော်မြေကျွန်တော်လည်းရိုက်ပါနင်းနဲ့တို့ရမယ်ဘယ်တော့ရမယ်စစ်အိမ်မကြောက်ဘူးမကြဘူးဆိုတော့နေဦးမင်းတကယ်ဝါနာပါတကယ်ဝါနာပါလို့ပါလေဆိုရင်မင်းကိုလာမဲ့အပတ်ထဲမှာရိုက်ပေးမယ်ရှေ့ပါထဲမှာဒီတိုင်းမှာမျိုးလူပဲစစ်စစ်ဟောအဲ့တော့ဒီရေရေခဲရောက်တယ်မလို့လားမလို့တော့ဘူးမလို့တော့ဘူးမလို့တော့မလို့တော့ကွာမလို့မင်းသားစီဒီမင်းသားစီပါပြီအကုန်မယ်အကုန်မယ်တော့တကူရှိရနော်အကုန်မယ်မင်းကိုငါတို့ကမင်းသားအစ်စ်ဆိုပြီးတော့မင်းငွေတပြားမှာစိုက်เสียမလို့အာအမှုပညာကြီးကိုထိုက်ထိုက်ကန်တာပြင်မယ်အကုန်ပဲအနေဆုံးသိန်း40ဟာသိန်း40တော့သိန်း40အနေဆုံးတကောင်းတာဥရောပဟုတ်ကဲ့ပောက်သွားရင်ရာချီတော့ပြင်မယ်ဟုတ်ကဲ့ဟုတ်လားသိန်းစုပေါ့အဲဟုတ်တယ်ကျေးဇူးပင်ကမိလာဖြစ်သွားပြီဟုတ်ကဲ့မလို့ဘူးဒီရေခဲနေပြန်မလို့ရတာဒီစီတော့ဟုတ်တော့မင်းသားဒီဘီအဲလေဟုတ်ပါတယ်ကွာမင်းကလည်းဘာပြရမှာလဲငါပြောတာပြစ်ကိုပြရမယ်ပြစ်ကိုပြရမဖြစ်ကိုရမယ်လေမဖြစ်လို့ကိုမရဘူးလေအိမ်ကကြိုစီနိုခန့်တင်းကြီးလို့ဆိုတော့ငါရဲ့ချစ်တင်ငါအသေးလေးဘာလို့လဲတော့ဆိုမင်းနောက်ပြောပါဆရာဆရာဟုတ်ပါတယ်ဟုတ်ပါတယ်ဆရာဆရာဆရာလေးမလို့ပါဘူးမလို့မလို့တဲလေးကတော့ခေါ်တယ်ဆရာကားနာကြီးလာမယ်โอเคလာမယ်တဲလေးကိုပို့လာမယ်ပေါ့ဗျာဒါရိုက်တာတွေပရိုဒျူဆာအကောင်ကြီးကြီးမလို့ဆိုအယူအမလေးအယူကိုယုံစားပြရေခဲကိုနေတွေ့ပြန်တာအေးပြုတ်ပြီအမလေးကြီးရအောင်ရကုန်ရေးပြုတ်ပါပြီကြာ